Hi everybody, welcome back to Easy Learning English channel. Today, I want to talk about prepositions of location and movement. Hello, my Miglava, Easy Learning English channel kani, alam ko pian le chusu bare. Tingni video li ma pya pi taw ma ka ro neya ne လှုပ်ရှားမှုကိုပြတဲ့ဝိဘတ်တွေကိုပြပြပေးတော့မှာပဲဖြစ်ပါတယ် prepositions ပေါ့နော် prepositions တွေကတော့မြန်မာလိုပြောမယ်ဆိုရင်တော့ဝိဘတ်တွေပေါ့နော် in at under onto or a verb ပေါ့နော်ဒီလိုမျိုးနေရာပြတဲ့စကားလုံးတွေကိုဒါဝိဘတ်လို့ခေါ်တာပေါ့နော် prepositions ဒါတွေကိုအသုံးပြုပုံလေးကိုသိချလေးပြပြပေးတော့မှာပဲဖြစ်ပါတယ်ဒါတွေကပေါ့နော်အမြဲတမ်းလို့သုံးနေရတယ်ကြုံတွေ့နေရတယ်ဒါပေမဲ့ဇဝေဇဝါဖြတ်တတ်တယ်မှားတတ်တယ်ဒါကြောင့်မလို့ဒီဗီဒီယိုဖိုင်လေးကိုအစနဲ့အဆုံးထိကြည့်ပေးပါဦးနော်ဟုတ်ကဲ့ပါဒါဆိုရင်ဒီကနေ့အတွက်ပြပြပေးမယ်ပထမဆုံးနေရာပြတဲ့ preposition ကတော့ at ပဲဖြစ်ပါတယ် at ဆိုတာကတော့specific area ကိုပြောတာပေါ့နော်တိကျတေချာတဲ့နေရာကိုညွှန်ပြခြင်းတဲ့အခါမှာ at ကိုသုံးပါတယ်ဥပမာ at the supermarket at the table at her desk ဒီလိုမျိုးတွေပေါ့နော် at the supermarket ဆိုလို့ရှိရင် supermarket ထဲမှာ at the table စပွဲမှာ at her desk သူမရဲ့စာရေးစပွဲမှာဒါကတော့ဘယ်နေရာမှာရှိလဲဆိုတာကိုအတိအကျပြောချင်တဲ့အခါမှာသုံးတာဖြစ်ပါတယ်ဥမာစာကြောင်းအနေနဲ့ပြောရမယ်ဆိုရင်တော့ I'm at work right now I'm at work right now အခုဆိုရင်ငါကအလုပ်မှာပေါ့နော်ငါအလုပ်မှာရှိနေတယ်အလုပ်မှာတေချာတဲ့နေရာတစ်ခုမှာရှိနေတယ်ဒီလိုပြောချင်တဲ့အခါမှာလေဒါ at ကိုသုံးတယ် I'm at office I'm at office ငါကအခုရုံးမှာငါရုံးမှာဒါကတော့တစုံတစ်ယောက်ဒါမှမဟုတ်တစုံတစ်ခုကတိကျသေးကြတဲ့နေရာမှာရှိနေတာကိုပြချင်တဲ့အခါမှာတော့ at ကိုသုံးတာဖြစ်ပါတယ်တကယ်လို့ပေါ့နော်သူမဘယ်မှာလဲလို့မေးတဲ့အခါမှာသူမကသူ့ရဲ့စပွဲမှာလေလို့ပြောမယ်ဆိုရင်တော့ she's at the table သူမကစပွဲမှာလေစပွဲမှာဆိုတာကစာကြည့်စပွဲမှာလည်းဖြစ်နိုင်တယ်ဒါကိုယ့်ရဲ့အလုပ်စပွဲမှာလည်းဖြစ်နိုင်တယ်ထမင်းစားတဲ့စပွဲမှာလည်းဖြစ်နိုင်တယ်ပေါ့နော်စပွဲမှာလေးဆိုရှင် तू ကအဲ့ဒီစပွဲမှာရှိနေတယ်လို့ပြောတာပါဟုတ်ကဲ့ပါနောက်ထပ်နေရာကိုပြတဲ့ preposition နောက်တစ်ခုကတော့ in ဖြစ်ပါတယ် in ဆိုတာကတော့ဒါပေါ့နော်ကာယံထားတဲ့အဝန်းအဝိုင်းရှိရဲ့နေရာတစ်ခုပေါ့နော်အဲ့လိုမျိုးနေရာကိုပြောချင်တဲ့အခါမှာ in ကိုသုံးတယ်ဥပမာ in the pool ရေကန်ထဲမှာ pool ရေကန်ဆိုလို့ရှိရင်တော့ဒါသူကကာယံထားတဲ့အကာယံလေးရှိတဲ့အဝန်းအဝါးလေးပေါ့နော် in the pool ရေကန်ထဲမှာပြီးလို့ရှိရင် in the closet ဘီယိုထဲမှာနောက်ပြီးရင် in your bag မင်းရဲ့အိတ်ထဲမှာ in the water ရေထဲမှာဒီလိုမျိုးအကာအယံလေးတစ်ခုဝေးကျင်တစ်ခုရှိရဲ့အထဲမှာကိုသုံးမယ်ဆိုလို့ရှိရင်တော့ in ကိုသုံးရပါတယ်ဥပမာစာကြောင်းနေနေဆိုရင် I'm in the office I'm in the office ကျွန်တော်ကရုံးခန်းထဲမှာဆိုရုံးခန်းဆိုတာလေအဝန်းဝိုင်းပဲပေါ့နော်ကာယံထားတာပဲအဲ့ဒီထဲမှာရှိနေတယ်ဆိုရင် I'm in the office ရုံးရဲ့ဒီအတွင်းခန်းထဲမှာပေါ့နော်တနေရာရာမှာတော့ရှိမှာပေါ့နော်တိကျသေးကြတဲ့နေရာတော့မဟုတ်ဘူးဒါပေမဲ့ဒီရုံးအဝန်းဝိုင်းထဲမှာတော့ရှိနေတယ် I'm in the office I'm in my home city I'm in my home city ဒီမှာဆိုရင်လေကျွန်တော်ရဲ့မြို့မှာဒါကဘယ်လိုပြောတာလဲဆိုလို့ရှိရင်ကိုကမန္တလေးရပါတော့ဥပမာရန်ကုန်ကိုအလုပ်သွားလုပ်တယ်အဲ့ဒီမှာကိုကခွင့်ရတဲ့အခါမှာမန္တလေးကိုပြန်လာတယ်ပြန်ရောက်နေတယ်ကျွန်မဖုန်းဆက်မယ်ပေါ့နော် Hey မင်းဘယ်မှာလဲဆိုလို့ရှိရင် I'm in my hometown I'm in my hometown ကျွန်တော်ရဲ့မြို့မှာလေဒီလိုမျိုးပေါ့နော်ပြောတာမြို့ဆိုလို့ရှိရင်လေဒါအဝန်းဝိုင်းပဲပေါ့နော်နောက်တစ်ခုသိရမှာက in ကမြို့တွေရွာတွေနိုင်ငံတွေကိုပြောချင်တဲ့အခါမှာလေ in ကိုပဲသုံးပါတယ် I live in Bangkok I live in Yangon I live in Europe ပေါ့နော်စသဖြင့်ပေါ့ဒီလိုမျိုးကျွန်တော်ကနေတယ်မြို့တွေရွာတွေနယ်တွေကိုသုံးချင်တဲ့အခါမှာကလေ in ကိုပဲထည့်ပြီးတော့မှသုံးပါတယ်ဒီတော့ in ကအဝန်းအဝိုင်းအခန်းအတွင်းအဲ့လိုမျိုးထဲမှာဆိုလို့ရှိရင် in ကိုသုံးရတယ်ပြီးတော့မြို့တွေရွာတွေနိုင်ငံတွေဆိုလို့ရှိရင်လည်း in နဲ့တွဲပြီးတော့မှသုံးပါတယ်နောက်ထပ် preposition တစ်ခုကတော့ by ဖြစ်ပါတယ် by ဆိုတာကတော့
ဒါနေရာပြပဲဆိုတော့နေရာပြနေပဲပြောပါမယ်။ by ကကြတော့ဘယ်လိုမျိုးလဲဆိုတော့အနီးနားဝင်းကျင်နေရာနားမှာကိုပြောချင်တဲ့အခါမှာ by ကိုသုံးပါတယ်ဥပမာ by the park ပန်းချင်နာမှာby your computer မင်းရဲ့ computer နားမှာပြီးရင် by the table စပွဲနားမှာ by the coffee shop coffee ဆိုင်နားမှာပေါ့နော်ဒီနေရာကကြတော့သူကအနီးနားဖြစ်တဲ့အတွက်ကြောင့်မလို့ဘေးမှာလည်းဖြစ်မယ်အရှိမှာလည်းဖြစ်မယ်အနောက်မှာလည်းဖြစ်မယ်သူကအတိအကျတော့ပြောလို့မရဘူးဒါပေမဲ့အဲ့ဒီနားလေးမှာပဲလို့ပြောချင်တဲ့အခါမှာ by နဲ့သုံးတာဖြစ်ပါတယ် I'm by the whiteboard ကျွန်တော်ကwhiteboard နားမှာ I'm by the table ကျွန်တော်ကစပွဲနားလေးမှာစပွဲရဲ့အရှိမှာလည်းဖြစ်မယ်အနောက်မှာလည်းဖြစ်မယ်ပေါ့နော်ဒါကတော့အနီးနားမှာကိုပြောတာဖြစ်ပါတယ် I'm by the chair ကျွန်တော်ကကလထိုင်နားလေးမှာဟုတ်ကဲ့ပါဒါဆိုရင်တော့ by ကအနီးနားမှာကိုသုံးချင်တဲ့အခါမှာ by နဲ့သုံးပါတယ်နောက်တစ်ခု prepositions ပေါ့နော်ဒီကနေ့ရဲ့ရည်ရွယ်ချက်ကတော့ဒါနေရာကိုလည်းပြတယ်ပြီးတော့လှုပ်ရှားမှုကိုလည်းပြတဲ့ preposition တွေကိုပြောမှာဆိုတော့အခုကလှုပ်ရှားမှုပါဝင်တဲ့ preposition ဖြစ်တဲ့ into ကိုပြပေးပါမယ် into ကကြတော့သူကကာယံထားတာမရှိတဲ့ open space ဖြစ်တဲ့ပေါ့နော်အပြင်ကနေပြီးတော့မှဒီကာယံထားတဲ့ဝင်းကျင်ရှိရဲ့အတွင်းထဲကိုပေါ့နော်ရွေလျားသွားတဲ့အခါမျိုးမှာ into ကိုသုံးပါတယ်into နဲ့ in နဲ့ကနည်းနည်းတော့ဆင်နေ in ကကြတော့ကာယံထားတဲ့အဝင်းဝိုင်းဝင်းကျင်မယ်ဒီအခု into ကလည်းကာယံထားတဲ့အဝင်းဝိုင်းဝင်းကျင်မယ်ပေါ့နော်အခန်းပဲဒါပေမဲ့ဘာကွာသွားလဲဆိုတော့ in ကကြတော့လှုပ်ရှားမှုမပါဘူးအဲ့ဒီမှာပဲအဲ့ဒီအတွင်းထဲမှာပဲဒီတိုင်းလေးပဲ into ကကြတော့သူကလှုပ်ရှားမှုပါတယ်အပြင်ကနေအဲ့ဒီကာယံထားတဲ့အဝင်းဝိုင်းတွေကိုလှုပ်ရှားသွားတဲ့အခါမျိုးမှာ into ကိုသုံးရပါတယ်ဥပမာ into the supermarket တွေကို into the bank ဘဏ်တွေကို into the refrigerator ရေခဲတက်တာတွေကိုပြီးတော့ into the suspect's home တန်တရားရှိရဲ့အိမ်တွေကိုပေါ့နော်ဒီလိုနေရာမျိုးတွေမှာဆိုရင်တော့ into ကိုသုံးပါတယ် The police moved into the suspect's home ရဲဟာတန်တရားရှိရဲ့အိမ်တွေကိုဝင်သွားခဲ့တယ်လှုပ်ရှားပြီးတော့မှဝင်သွားခဲ့တယ်ပေါ့နော်ဒီနေရာမှာဆိုရင်လှုပ်ရှားမှုပါတယ်အပြင်ကနေပြီးတော့မှအိမ်တဲ့အတွင်းထဲကိုဝင်သွားတဲ့အခါမျိုးမှာဒီ into နဲ့ထည့်ပြီးတော့မှသုံးတာပါLet's go into the garden. Let's go into the garden. ဥယျာဉ်ထဲကိုသွားကြစို့ဒါဆိုရင်အပြင်ကနေဥယျာဉ်ထဲကိုဝင်မယ်သွားမယ်ဒီလိုခါမျိုးမှာ into နဲ့သုံးထားတာဖြစ်ပါတယ် Get into bed. အိပ်ရာထဲကိုသွား Get into bed. အိပ်ရာထဲကိုသွားတော့ The nurse came into the room. The nurse came into the room. အခန်းထဲကို nurse ကဝင်လာခဲ့တယ်ဒါလည်းအဝင်းဝိုင်းကာယံထားတဲ့အထက်ကိုလှုပ်ရှားပြီးတော့လာတာဖြစ်လို့ into နဲ့သုံးထားတာပါဟုတ်ကဲ့ပါ prepositions တွေကိုပြပေးနေရပါတော့အဲ့ဒီမှာမှအခုကနောက်ထပ်ရွေလျားမှုပါတဲ့ preposition ဆိုတော့အခု out of ပေါ့နော် out of ကကြတော့လှုပ်ရှားမှုနဲ့ပဲပတ်သက်ပြီးတော့မှပဲပြောရမယ်ဆိုလို့ရှိရင်တော့ into နဲ့ဆန့်ကျင်ဘက်ဖြစ်ပါတယ် out of ကတခြားအဓိပ္ပာယ်တွေလည်းရှိသေးတယ်ဒါပေမဲ့ဒီကနေ့မှာတော့သူကနေရာနဲ့လှုပ်ရှားမှုကိုပြတဲ့preposition အနေနဲ့ပဲပြောပြနေတာကြောင့်မလို့ပေါ့နော် out of ကကြတော့ဒီအဝန်းဝိုင်းအတွင်းထဲကနေပြီးတော့မှဘာမှမရှိအပြင်ဘက်ကိုရွေလျားသွားတဲ့အခါမျိုးမှာ out of လို့သုံးရပါတယ်out of the house အိမ်ရဲ့ပြင်ဘက် out of the washing machine အဝိရှော်သက်ရဲ့အပြင်ဘက် out of your past မင်းပစံအိမ်ရဲ့အပြင်ဘက်ကိုပေါ့နော်ဒီလိုအခါမျိုးမှာတော့ out of နဲ့သုံးရပါတယ် An apple rolled out of the bag ပန်းသီးကအိမ်ရဲ့အပြင်ဘက်ထဲကနေလိမ့်ပြီးတော့မှထွက်လာခဲ့တယ်ဒီမှာလည်းအိတ်ထဲဆိုတော့အဝန်းဝိုင်းနေရနေပြီးတော့မှအပြင်ကိုထွက်လာတဲ့အတွက်ကြောင့်မလို့ out of နဲ့သုံးထားတာပါ Professor is out of town this week. Professor ကဒီတစ်ပတ်မှာမြို့ပြင်မှာရှိမယ် Get out of my room. ငါအခန်းထဲကနေထွက်သွားဒါဆိုလို့ရှိရင်ကိုယ့်ရဲ့အခန်းထဲကနေပြီးတော့အပြင်ကိုထွက်သွားဆိုပြီးတော့ပြောတာပေါ့နော် out of ဆိုတာကိုသုံးထားတာဖြစ်ပါတယ်ကဲဟုတ်ကဲ့ဒီကနေ့မှာဆိုလို့ရှိရင်တော့ prepositions တွေဖြစ်တဲ့နေရာကိုပြတဲ့ preposition ရဲ့ပြီးရင်လှုပ်ရှားမှုကိုပြတဲ့ preposition တွေဖြစ်တယ်ပေါ့နော်at in
into နဲ့ out of ဆိုတဲ့ prepositions တွေကိုပြပြပေးခဲ့တာဖြစ်ပါတယ် prepositions တွေကတော့အများကြီးရှိပါသေးတယ်ဒီနေ့ကတော့ဒီလောက်ပါပဲဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကြိုက်တယ်ဆိုလို့ရှိရင်တော့ like လုပ်ခဲ့ပေးဖို့အတွက်တောင်းဆိုချင်ပါသေးတယ်ပြီးတော့ကျမတို့ရဲ့ channel လေးကိုလည်း subscribe လေးလုပ်ခဲ့ပေးပါအောင်ရှင်ဒါဆိုရင်အသစ်တော့သင်ခန်းစာလေးတွေသင်မယ်ဆိုလို့ရှိရင်တော့သိနိုင်တာပေါ့နော်ဟုတ်ကဲ့ပါရှင်တကယ်လို့သင်ခန်းစာနဲ့ပတ်သက်ပြီးတော့မှမရှင်းလင်းတာမေးချင်တာပဲရှိနောက်ပြီးတော့မှဘလိုတွေအကြံပြုချင်သေးလဲနောက်ထပ်ဘာတွေသိချင်သေးလဲဆိုတာကိုအခုဒီဗီဒီယိုလေးရဲ့ comment section လေးမှာပေါ့နော်ရေးသားပေးခဲ့နိုင်ပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ရှင့်နောက်ဗီဒီယိုလေးကြမှာပြန်လည်ပြီးတော့မှတွေ့ဆုံကြမယ် bye bye